The learning channel ga ni bro la de TLC lo kho de TLC so de the learning channel ga ni la de di chama yin ne patat de di khana ko ne sai ya belo phit da le a lo a da be tu le la de so di belo kho mla se tu tu de tana lo kho mla a da be tu de chin no le la nge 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 le ya 9 ne law de tu a da be tani wo le ตันตันนี่โหนายเล่ผิดแต่3นายเล่ผิดแต่4นายเล่ผิดแต่เอ้อล่ะเว้ยตูจี้ๆๆๆจ่าล่ะတော့เซเนอะคุสนเซเนวินจิมเนาะอะยังตอตัวล่ะสอตูบาเปล่าเลยสอแล้วน่ะเนี่ยๆๆชิงไปไอ้นี่หยอกน้าเลยตัวล่ะไปเลยแหละลูกอ่ะปารมีปารมีสอดาแท็กโกเอ้อว่าปารมีเล่ป่าล่ะจ่าล่ะบ่だแม้ ပြောချင်တာအဲ့ဒါကိုအဲ့ဒီအဟောက်အချိန်များများပေးရင်ねအဲ့ဒီအရာတင်းအတက်တာကိုလွန်မှုသွားတာပဲတိတ်မှန်တဲ့ညီကောင်မောင်မတော်တင်းယုံကြည်ခြင်းအားကြီးလာဘူးကတင်းကတစ်ခုပဲလို့တယ်လေတင်းယုံကြည်ခြင်းအားကြီးခြင်းတစ်ခုပဲတင်းပါမြန်များများအချိန်ပေးတယ်မြန်များနားထောင်တယ်ဥပမာတင်းကစိုးရင်စရာတွေတင်းမြန်များနားထောင်ရင်အချိန်တိုင်းရင်တင်းမှာကြောက်တဲ့စိတ်ဖြစ်လာမှာတင်းကတကူပါတဲ့စိတ်တွေမြန်များနားထောင်ရင်တင်
ကတဲ့တနေနဲ့ဖျားပါလားဆိုတော့အတင်လေးလိုက်နေတိရှိလာလေးလေးတင်းကတို့ကြုံတွေ့ရတဲ့ပြဿနာတွေအားလုံးအတင်းရင်ဆိုင်မှုအစဉ်တင်မှာပြန်ဖြစ်လာတယ်။တင်းဘာအောင်များများချိန်ပေးလဲတင်းဘာအောင်များများ focus လို့လာတယ်လူတိုင်းကိုမဖြစ်ချင်တဲ့ကိုမမြင်ချင်တဲ့မုံတိုင်းဟာကိုစီရောအများကြီးဝင်လာတတ်တဲ့တဘာဝရှိတယ်။လိုက်မှာငါဘာမှဖြစ်တော့လို့မထင်နဲ့။ဘာမဖြစ်လို့မထင်နဲ့အဲ့ဒီထင်တဲ့အချိန်မှာမထင်တဲ့အချိန်မှာပဲကိုမဖြစ်ချင်တဲ့အရာတွေကိုရဲ့တတ်တာမှာဖြစ်လာတယ်။ဆိုအဲ့ဒီအချိန်မျိုးမှာကိုကဖျားနဲ့ တော်တက်ဖို့အရင်ရေးကြည့်တယ်ဘုရားပေါ်မှာတန်တရားမရှိဖို့ရေးကြည့်တယ်ကိုမဖြစ်ချင်တာတွေဖြစ်လာတဲ့အပေါ်မှာစာတန်ကတင့်ကိုဘုရားပေါ်မှာတန်တရားရှိတာကိုသူကဖြစ်စေချင်တာဆိုတော့နားလည်အောင်ကျွန်တော်ရှင်းပြမယ်ဆိုကျွန်တော်ညီကောင်မောင်မတွေကိုအတင်ကဝိညာဉ်လူဖြစ်လာဇာတိလူပဲဖြစ်သေးလားဆိုတာကိုဘာနဲ့ဆန်းလဲဆိုရင်အခြေအနေတစ်ခုနဲ့အများအားဆန်းလို့ရှိတယ်ဆိုတော့ တင်ကမထင်မှတ်တဲ့ပြဿနာတစ်ခုတင်ကြုံတွေ့လာပြီအဲ့ဒီအပေါ်မှာတင်ကဘယ်လိုတုံ့ပြန်တယ်လဲဘယ်လိုတုံ့ပြန်သွားလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့တင်ဖျားနဲ့ဘယ်လောက်တိစောက်ထားလဲဆိုတာကိုအဲ့ဒီအချိန်မှာတက်တည်ပြသွားတယ်
ma ho yin tin ya phaya chang le paw man tat de tachin ni le so de taya ri le ho lai de de yee le le chi lai no yee le sat kat de paw paw de da mae de ke pyatana ne chong twi la de akha ma lu ga pya yi pya ya phit twa de pi daw ma so yin chin ni chao yun chin ne pye ni bi so yin tin yo bdu ma ma ti naw ma tin sa ra ti de ni paw ma tin pyo de sa ga de တင်ပြောတဲ့စကားတွေဆိုတော့တင်ကြောက်ပြီဆိုတာနဲ့သူကတင်ဆွဲချတော့မှာပဲတင်းတယ်ပြီးတော့မှတင်ညှိတွားပြီဆိုတာနဲ့သူစပြီးတော့တင်းကိုနက်ဂတစ်တွေစထည့်ပြီပဲတင်ဘာလို့ညှိတွားလဲဆိုတော့တင်ထဲမှာနက်ဂတစ်စရောက်နေပြီအနှုတ်လက္ခဏာစရောက်နေပြီဖြစ်တဲ့အတွက်ကြောင့်စာတန်ကတင်းကိုစပြီးတော့မှအနှုတ်လက္ခဏာတွေစထည့်ပြီလို့ရပြီဘာဆိုသူကအနှုတ်လက္ခဏာရှိနေပြီဆိုအနှုတ်လက္ခဏာထည့်ဖို့ကလွ
ယုတ်လောကကိုသင်စိတ်ဝင်စားမလားဝိညာဉ်လောကကိုစိတ်ဝင်စားမလားဝိညာဉ်လောကကိုစိတ်ဝင်စားနေတဲ့သူဟာပဲပြဿနာအခြေအနေတစ်ခုကြုံတွေ့လာရင်ဝိညာဉ်လောကကိုပဲဦးစားပေးပြီးတော့သွားတဲ့အတ္တတာဖြစ်လာတင်ကယုတ်လောကကိုပဲဦးစားပေးခဲ့တဲ့သူဖြစ်ရင်ပြဿနာတစ်ခုဖြစ်လာရင်တင်ယုတ်လောကကိုပဲအာယုံပြုတ်နေမှာပဲဝိညာဉ်လောကအာယုံပြုတ်နေမှာမဟုတ်ဘူးဝိညာဉ်လောကကိုအာယုံပြုတ်ခဲ့တဲ့သူဟာပဲပြဿနာတစ်ခုကြုံလာရင်ဝိညာဉ်လောကကိုပဲအာယုံပြုတ်တတ်တဲ့အတ္တတာဖြစ်လာတဲ့အခါမှာသူကောင်းကောင်းသဘောပေါက်တယ်ဒီအရာဘာလို့ဖြစ်တာလဲဥပမာယောဘလိုပေါ့ယောဘကြုံတွေ့တဲ့ပြဿနာနည်းတဲ့ကိစ္စမဟုတ်ဘူးဒါပေမဲ့ဖခင်ကယောဘကြောင့်ဘာလို့ထည့်ထားလဲဆိုတော့ तू ကဝိညာဉ်လူဖြစ်ကြောင်းကို तू ပြတာဘယ်လိုပြသွားလဲဆိုတော့ तू ကပြောတဲ့စကားရှိတယ်ငါသွားရမယ်လောင်ငါတိတယ်တဲ့စစ်တော်မူချင်းခံပြီးမှရွှေကဲ့သို့ငါပြန်ပေါ်လာမယ်တဲ့အဲ့ဒါဘယ်မှာတွေ့ရလဲချက်လေးကျွန်တော်ကြည့်ရအောင်နော်ကျွန်တော်တို့အာယောဘနော်23:30မှာ23:30မှာယောဘ23:3023:30ဟုတ်ပြီ23:30ဟိုအော်ဘာဆိုကျွန်တော်ဟိုဝိညာဉ်အတ္တတာမှာနားလည်ဖို့အရင်ကြည့်တယ်ဘာကြောင့်ဖြစ်တာလဲအကြောင်းမဲ့ဖြစ်တာတခုမှမရှိဘူးညီကောင်မောင်အကြောင်းမဲ့တခုမှမဖြစ်လာဘူးတော့ဖြစ်လာပြီဆိုရင်အကြောင်းရှိတယ်အဲ့ဒီပုံမှာတင်ဘလို့ယက်တီသွားမှာတမာတရားနဲ့တင်ယက်တီမအောင်ဆင်ပြေပါ။အဲ့ဆိုအဖေကတမာတရားမှာပဲရှိလို့အဖေကတရားတမာတရားမှာပဲရှိ။ဆိုဟုတ်ပြီကျွန်တော်ကျမ်းစာလေးအဖတ်ဆစ်ခြင်းတယ်ဆိုတော့ဘယ်သူ့ကိုဖတ်ခိုင်းမလဲဆိုတော့အာ not christian thing နဲ့ not christian thing ကိုဖတ်ဆစ်ခြင်း not christian thing not christine sorry not christineโอเคเสียมิงลาครับเสียนอคริสตินเต็งหอบๆเสียอวยเนจินอคริสตินเต็งพับไปบ่าวครับมิงลาครับครับยอบาวุฒิอคัจิ23ขั้นเก30ตะไบเวนอเสียเต็งโอเคครับครับตลอดเลยงาตั้วตอแลงโกตี่ดอมูอีสิตอมูชิงโกคับี้มาชุยเก้ตัวงาปอเล่งนี้โอเคเจซุบาเสียชิเจซุบาครับตลอดเลยงาตั้วแมลางงาตี่เดสิตอมูชิงคับี้มาชุยเก้ตัวငါပေါ်မယ်ငါတိတယ်ဆိုကြည့်အောင်သူကဘာလို့တိနာလဲအခြေအနေတိုင်းမှာသူဘာလို့တိနာလဲသူကောင်းကောင်းတိတဲ့အရာကစစ်တော်မူချင်းခံနေတာဖြစ်တယ်သူစစ်နေဆိုတော့သူကောင်းကောင်းတိတယ်စစ်တော်မူချင်းခံပြီးမှရွှေကဲ့သို့ငါပြန်ပေါ်လာမယ်တဲ့သူတိတဲ့ညီကိုမောင်မတော့ဘာလို့တိတာလဲဆိုတော့သူကရုပ်လောကထံဝိညာဉ်လောကသူအာယုံပြုတ်နေတဲ့သူဖြစ်တဲ့အတွက်ကြောင့်ယုတ်လောကဖြစ်တဲ့အရာအလုံးခဏပဲဆိုတော့ तू ကောင်းကောင်းသိတယ်ယုတ်လောကမှာဖြစ်တဲ့အရာအလုံးကပါလေခဏပဲဒါပေမဲ့ဝိညာဉ်လောကသာဝရဖြစ်တယ်ဆိုတော့ तू ကောင်းကောင်းသိတယ်အဲ့ဒီခါမှာယုတ်လောကဖြစ်နေတဲ့အရာခဏပဲဖြစ်တဲ့အတွက်ကြောင့် तू ကငါတော့မလောက်ငါသိတယ်စစ်တော်မူချင်းခိုင်မရွှေကဲ့သို့ငါပြန်ပေါ်လာမယ်တဲ့စေရွှေကဲ့သို့ငါပြန်ပေါ်လာမယ်ဆိုတော့ तू ကဘာကိုအာရုံစိုက်နေဆိုတော့ तू ကယုတ်လောကထက်ဝိညာဉ်လောကအာရုံစိုက်တယ်
so chano ni ko maung ma le a long pyo pya chin ne win yin lu phit yin win yin loka a yo sai ba era so ta khu khu phit lai sa ranga tin yo hle za lo ma ya lo tin yo balon ni ne ma swe cha lo ma ya lo chan za de ma aung yin khe de tu ri a long ga um ma chaw na le yo pyo pya ma di loka ma yin yok loka ma pyatana to to myaw ngwe ne phie shin ne hobby no win yin loka ma ja ro pyatana ko yong ji shin ne be phie shin na so ro yok loka ma a ye chi da ngwe win yin loka ma a ye chi da ga yong ji shin so ro yong ji shin ne exchange a ko lut twa de ko lo chin ne ha ri a long ko di yok loka ma ba ne we ya le ba ne exchange lut wa le so ro ngwe ne exchange lut wa dabe win yin loka ma ja ro ကိုရဲ့အတ္တတဲမှာလိုအပ်တဲ့အရာအလုံးယုံကြည်ခြင်းနဲ့အကုန်ရယူခွင့်ဖျားပေးထားပြီးသားဖြစ်တယ်။ See? ဆိုတော့သင်ဘာကိုတည်ဆောက်မှာလဲဆိုတော့သင်ယုံကြည်ခြင်းကိုပဲသင်တည်ဆောက်မှာ။ဘာလို့လဲ?ယုံလောကကိုအုပ်စိုးထားတာဝိညာဉ်လောကဖြစ်နေလို့။သင်ဝိညာဉ်ရေးရမှာဒါကြောင့်ဝိညာဉ်ရေးရမှာကြီးထွားခြင်းနဲ့ဝိညာဉ်မှာရင့်ကျက်ခြင်းနဲ့ဆိုရင်သင်ဘာကိုအချိန်များပေးနေလဲ။ယုံလောကအချိန်များပေးလား?ဝိညာဉ်လောကအချိန်များပေးလား?ဝိညာဉ်အရာကိုအချိန်များပေးရင်တင်ဝိညာဉ်လူဖြစ်လာတယ်။မှတ်ထားညီကောင်မောင်တို့ကတော့လောကိုက်မှာဝိညာဉ်လူလို့ဖြစ်တဲ့သူတွေအားလုံးကိုအဲရုပ်လောကသွားပြီးတော့မှအားကိုးနေရတဲ့သူတွေကြီးပဲ။ဥမာဆိုတော့တခုဖြစ်လာပြီဆိုရင်တခုဖြစ်လာပြီဆိုရင်အဲဣတလာတိုင်းပြည်မှာရှမာရိမြို့မှာကိုတောက်တော်မှာကိုပြန်တတ်စားတဲ့အခြေအနေဖြစ်လာပြီ။ကျမ်းစာထဲမှာလေအဲဓမ္မရာဆိုရင်ဇလုထဆောင်အခန်းကြီး6ခုနှစ်လောက်ကြည့်တဲ့အခါမှာ6လောက်မှာပေါ့ကြည့်တဲ့အခါမှာကိုကိုတတ်စားတဲ့ဆင့်တွေပါလေဖြစ်လာတယ်။အဲ့ဒီချိန်မှာဘာဖြစ်လာလဲဆိုတော့ဘာလို့ရမှာမသိတော့အဲ့ချိန်မှာယုတ်လောကမှာဖြစ်မရှိတော့ယုတ်လောကမှာအဓိကထိတ်ဆုံးကဘာသူဖြစ်နေဆိုတော့ဘယင်ဖြစ်နေတယ်ဆိုတော့ဘယင်ကိုတွားပြော့တွားပြော့ပြတဲ့အခါမှာဘယင်ကဘာပြောလဲငါတဲ့ဒီအမှုကိုငါလုပ်ပေးနေလောက်ငါဖျားမှာမဟုတ်တာလေဒါမဲ့ငါဖျားမှာမဟုတ်တာလေကိုတောက်တော့မှကိုပြန်တက်စားတဲ့အဆင့်တွေဖြစ်ကုန်ပြီရှမာတိမြို့မှာအဲ့ဒီအခါမှာအဖြေဆိုတာမရှိတော့ဘုသူစီမှာမှာဒါနဲ့ဘုသူစီသွားလဲဆိုအေလိရှဲစီသွားရတယ်အော်အေလိရှဲမှာအဖြေရှိနေတယ်မနှက်ဖျံနဲ့နောက်နေ့ဒီချိန်မှာတဲ့ဂျုံမုံညာတစိုက်ကိုငွေတစ်ချက်မူရောဆန်တစ်ခွဲကိုတစ်ချက်နဲ့ရှမာတိမြို့တကားဝမှာရောင်းရလိမ့်မယ်တဲ့ဟာမဖြစ်နိုင်တာလေအခုနောက်တော့ကျွန်တော်သင်လေးဆုသွားတယ်မဖြစ်နိုင်ပါလဲမဖြစ်နိုင်တဲ့အရာတွေဖြစ်လာမယ်ဆိုတဲ့ဟာဟုတ်တယ်မလားမဖြစ်နိုင်တော့ရမရှိပြီဘုရားမရှိမဖြစ်ယေရှုဆိုတော့မရှိမဖြစ်ဟုတ်လားယေရှုပဲဆိုတော့အဖြစ်မရှိတော့ဘူးအဲ့ခါမှာဘယ်ကိုသွားလဲဝိညာဉ်လောကမှာဖခင်နဲ့အဆက်ရှိနေတဲ့အေလိရှဲစီပဲသွားတာโอเคแล้วตีนก็ตุ๊ญะเยอากูอะเรตุ๊ญะเดียวผิดฉิงเยตีนยุคโลกောက်ตีนอายุไซเนตะยวยตีนบะตุมามะกุญญีเนตีนวิญญินโลกောက်ตีนอายุไซตัดละมายุคโลกောက်ตีนกุญญีไนเนวิญญินโลกะแท้กะพ่นปะชิ้นเนตีนยะมาตีนกะยุคโลกောက်ตีนกุญญีไนมาอุมายุคโลกะแท้มาชื่อได้อะหยาดิตอวิญญินโลกะมาอภิยาชื่อทาบิดาดาเมตีนกะยุคโลกะตั่วอภิโกตีนยุคโลกะมาตั่วชะเนตีนเบร้อมมาอภิไม่ยาယုတ်လောကမှာရှိတဲ့မင်းနေတဲ့မိကုန်းနဲ့အားလုံးရဲ့အဖြေကဝိညာဉ်လောကထဲမှာရှိတယ်။အဲဒီဝိညာဉ်လောကအရာကြတော့ဟွက်ထားတယ်တဲ့။အဲဒီဟွက်ထားတဲ့အရာတွေဟုတ်တဲ့နားလေဘူးတဲ့။သင်ယုတ်လောကမှာသင်ရှာလို့မရဘူး။ဒါအောင်ကျွန်တော်မြေတန်းဖတ်နေတဲ့ကြားပိုက်ရှိတယ်။တစ်ကောခန်းကြီးနှစ်အငယ်ကိုမှပြောလေ90ပါ။ဖျားသခင်ချစ်တော်သူတို့အဖို့လုံကဖျားသခင်ပြင်ဆင်တော်မူသောအရာတွေမရှိဘူးလား။ရှိတယ်။သူရတဲ့မျက်စိနဲ့မမြင်ဘူးတဲ့ဒီမျက်စိနဲ့ physical eyes နဲ့မမြင်နိုင်ဘူးမျက်စိနဲ့မြင်နားဖြင့်မကြဘူးစိတ်နှလုံးနဲ့တော့မကြံစီသေးထိုရအလုံးစုံကိုဖျားခင်ဒီဘသူအဖြစ်လဲမိမိဝိညာဉ်တော်အဖြစ်ဖော်ပြတယ်တဲ့မိမိဝိညာဉ်တော်အဖြစ်ဖော်ပြဟိုမှာဆိုပါဆိုရုပ်လောကမှာတင့်ကိုအဲဆရာဝန်ကပြောလိုက်ပြီးအာမင်းကင်ဆာယောဂဖြစ်နေပြီလို့ပြောတယ်မင်းမှာ best state ဖြစ်နေပြီလို့ပြောမယ်တို့တော့ညာလဲပဲတင်ကအဲ့ဒီယုတ်လောကရဲ့စကားကိုတင်အာယုံသွားဆိုင်မိရင်တင်စိတ်တချက်ချင်းကြတော့ယုတ်ကချက်ချင်းပြောင်းသွားတော့ဘာဆိုတင်က
ဒီကခန္ဓာကိုယ်ရုပ်တင်သွားအာယုံဆိုင်တာဟုတ်ဒါပေမဲ့တင်းရဲ့ခန္ဓာမဟုတ်တင်းရဲ့ဝိညာဉ်လေဝိညာဉ်ကတင်းခန္ဓာထဲမှာခဏလာနေတာလေဒါဒါပေမဲ့တင်းခန္ဓာကိုမှာယောဂဆွဲလဲဆွဲကိုတင်းရဲ့ကြောက်ပြီဆိုတော့ဒီခန္ဓာကိုယ်ကြီးကမြည်ရက်လာတဲ့ခန္ဓာကိုပြတော့မြည်ကြည့်ပြန်သွားမယ်ဆိုတော့ဟာကိုတင်းသဘောမပေါက်နိုင်မဲနဲ့ငါတည်တော့မယ်ငါတည်တော့မယ်တင်းမတည်ဘူးတင
ဒီလိုမျိုးဖြစ်တဲ့အခါကျတော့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 ဒီလို
But the problem was we focused on worldly things and physical things. So No. Luri soying tinaga yokanaye yoga ta wunyi yoga pu soyara. Lua yo yokanama di yokanaye yoga pilare apoma. Ha natuarome, natuarome, natuarome. No. Tin matira ga kana ko so la tin ye akon me tin ye box be